မင်္ဂလာပါရှင်။လေမယုတ်တန်ရဲ့ဇန်နဝါရီလ5ရက်နေ့နေ့လယ်ခဲ့တဲ့တိုင်းရထုတ်လွှင့်မှုကိုစတင်ပါရမေးဒီကနေ့သတင်းတွေကတော့နိုင်ငံတော်သမ္မတနဲ့နိုင်ငံတော်ဤအတိုင်ပဲခပ်ပုဂ္ဂိုလ်တို့ရွေးကောက်ပွဲရှင်းပြရမှာယာရုရှင်ဝါအာသာချက်ကိုရယူဆောင်ရွက်ရမယ်လို့မထင်ကြောင်း NLD ပါတီပြောရေးဆိုခွင့်ရှိသူပြောတဲ့သတင်းအချိန်အခါမဲ့မိုးရွာသွန်းမှုကြောင့်ကလောင်းတော်ကတပ္ပလမ်းရှားဤပိတ်ဆို့နေပြီးလမ်းချောင်းမှသာတွာလာ၍ရမယ်သတင်းတည်ဆုံးသူ19ဦးအထိရှိခဲ့တယ်။မြရီကော့ကရိတ်တောင်ကျော်လမ်းရင်မတော်တဆမှုမှတည်ဆုံးဒဏ်ရာရသူများအားအာမခံကြီးအမြန်ရရှိရန်တာဝန်ရှိသူများပူးပေါင်းဆောင်ရွက်ပေးနေတဲ့သတင်း။82နှစ်မြောက်လွတ်လပ်ရေးနေ့အထိမ်းအမှတ်အဖြစ်မန္တလေးမြို့တော်ပေါ်မီနီမာရသွန်ပြိုင်ပွဲကျင်းပခဲ့တဲ့သတင်း။အဆရှိတဲ့သတင်းတွေကိုတင်ဆက်ပေးမှာပါ။နိုင်ငံတော်သမ္မတနဲ့နိုင်ငံတော်ဤအတိုင်းပဲခပ်ပုဂ္ဂိုလ်တို့ရွေးကောက်ပွဲရှင်းပြရမှာရာထူးရှိန်ဝါအာသာချက်ကိုရယူဆောင်ရွက်မယ်လို့မထင်ကြောင်း NLD ပါတီပြောရေးဆိုခွင့်ရှိသူပြောတဲ့တဲ့ကိုတင်ဆက်ပေးပါမယ်။နိုင်ငံတော်သမ္မတနဲ့နိုင်ငံတော်ဤအတိုင်းပဲခပ်ပုဂ္ဂိုလ်တို့အနေနဲ့ရွေးကောက်ပွဲဝင်ရောက်ရှင်းပြရမှာရာထူးရှိန်ဝါအာသာချက်ကိုရယူဆောင်ရွက်သွားမယ်လို့မထင်ကြောင်းအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီရဲ့ပြောရေးဆိုခွင့်ရှိသူဒေါက်တာမြွန်းညွန့်ကပြောပါရစေ။82နှစ်မြောက်လွတ်လပ်ရေးနေ့အခမ်းအနားကိုရန်ကုန်မြို့ဗဟန်းမြို့နယ်အနောက်ရွှေကုန်းတိုင်းလမ်းမှာရှိတဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဗဟိုဌာနချုပ်မှပြုလုပ်ခဲ့ပြီးအဲဒီခမ်းအနားအပြီးမှာသတင်းမီဒီယာသမားတွေရဲ့မေးမြန်းမှုကိုဖြေကြားချိန်ဒေါက်တာမျိုးညွန့်ကအခုလိုထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်အဲ့တော့လက်ရှိအခြေအနေမှာအာဏာရပုဂ္ဂိုလ်တွေရတာဗဟန်းတာနေတာအမှန်ပါပဲ။သို့တော့ကျွန်တော်ကတမင်ဒီအာတာမှုကိုရယူထားတာတော့မဟုတ်ပါဘူး။ဥပဒေရဲ့အနေထားအရဒါတာပေါင်းတာပါလိမ့်မယ်။ဖြစ်နိုင်တာကတော့ကျွန်တော်ရဲ့ခေါင်းဆောင်ကြီးများဟာတပတ်တာအသာစီဘယ်တော့မှမဖြစ်တာပါဘူး။အဲ့တော့အဲ့ဒီလိုအာတာမှုမဖြစ်အောင်ပုဂ္ဂလိကအနေနဲ့ရှင်းပြရင်တော့ရွေးခန့်ရင်ဖြစ်အောင်စူးစမ်းဆောင်ရွက်လိမ့်မယ်လို့ကျွန်တော်ကတော့သိတာပါ။ကျွန်တော်ဆိုလိုတာကတော့ဒီရာထူးတောင်ဝင်ရဲ့အဆောင်ရောင်အရှိန်မှာလုံးဝဒီချေနေဖြစ်လိမ့်မယ်လို့ကျွန်တော်ထင်ပါတယ်။အာတာမှုကိုမရယူဘူးဆိုရမှာရာထူးတောင်ဝင်ရဲ့အဆောင်ရောင်အရှိန်ဝါတွေကိုမတုံးတဲ့အခြေအနေဖြစ်လိမ့်မယ်လို့ဆိုလိုတာဖြစ်တယ်လို့ရွေးကောက်ပွဲအတွက်လွတ်တော်ကိုယ်စားလှယ်တွေရွေးချယ်ရမှာလဲပြည်သူတွေရဲ့သဘောထားတွေကိုရှေ့တန်းတင်ကပြည်သူတွေလက်ခံနိုင်လောက်တဲ့ကိုယ်စားလှယ်မျိုးတွေကိုစီစစ်ရွေးချယ်သွားမှာဖြစ်တယ်လို့လဲဒေါက်တာမျိုးညွန့်ကပြောပါတယ် NLD ပါတီရဲ့ဥက္ကဋ္ဌနဲ့ဒုက္ကဋ္ဌတွေလည်းဖြစ်တဲ့နိုင်ငံတော်ဒိုင်မန်ဂါပုတ်ကိုဒေါက်ဆန်စုကြည်နဲ့နိုင်ငံတော်သမ္မတဦးဝင်းမြင့်တို့ဟာ2020ရွေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်သွားအောင်မှာဖြစ်တယ်လို့ပါတီရဲ့ပြောရေးဆိုခွင့်ရှိသူဒေါက်တာမျိုးညွန့်ကပြောကြားထားတာဖြစ်ပါတယ်အချိန်ခါမဲ့မိုးရွာသွန်းမှုကြောင့်အလောင်းတော်ကတ္တပလမ်းရာယီပိတ်ဆို့နေပြီးလမ်းချောင်းမှသာတွာလာ၍ရမယ့်သတင်းကိုတင်ဆက်ပေးပါမယ်။အချိန်ခါမဲ့မိုးရွာသွန်းမှုကြောင့်အလောင်းတော်ကတ္တပဖျားဖူးကားလမ်းကြောင်းရာယီပိတ်ဆို့နေပြီးမိုးရွာသွန်းမှုနေမှုကြောင့်လမ်းမြေသားချောင်းမှသာပြန်လည်တွာလာရမယ်လို့သိရပါတယ်။အလောင်းတော်ကတ္တပကားလမ်းကနောက်ထပ်3ရက်လောက်တော့နေရာဦးမယ်ထင်တဲ့မိုးကနေရောညာကိုရွာနေတာလမ်းကမြေလမ်းဆိုတော့တောက်လျှောက်မကောင်းတာပါဗျာ။တရားချင်းကနေကပိုင်ကိုရောက်အောင်လာဖို့ဆိုတာလည်းမကောင်းဘူးဗျတက်သွားတဲ့ကားတွေကလည်းတချို့လဲတောင်ပေါ်မှာအိတ်တယ်တချို့လဲလမ်းမှာအိတ်တယ်ရွာမှာတော့ဆိုင်နေမှာထမင်းဆိုင်မှာမနက်ပိုင်းက25ရောက်အရောက်20လောက်ဆိုင်ကိုရှိနေတာတချို့ကထွန်ဆန်းနဲ့ဆွဲပြီးကိုကားနဲ့ကိုပြန်ကြတာရှိတဲ့ရင်းမပင်မျိုးဘက်ကိုပြန်မယ်ဆိုရင်တော့တမိုင်ကြော်လေးကနည်းနည်းလေးဆွဲပို့လိုက်လို့ရတယ်အခုတော့ကပိုင်မှာတော့မရှိတော့ဘူးရွာတောင်ဘက်မှာမှန်လုံးတစ်စီးရှိတယ်လမ်းမှာတော့ရှိပါသေးတယ်ရွာကိုလာပြီးထမင်းစားကြတာတွေရှိတယ်တချို့လဲပြန်ကုန်ကြပြီလေအလောင်းတော်ကသဘာလန်းကိုဒီဇင်ဘာလ24ရက်နေ့ကစဖွင့်လာပါမိုးကလည်းအခုချိန်ထိတစ်ပေါင်းနှစ်ပေါက်ကြာတော့မနေ့ညကလည်းတညလုံးရွာတာနေ့လည်းကလည်းမိုးကသဲနေတယ်လို့ဇန်နဝါရီလ4ရက်နေ့ညနေပိုင်းမှာကပိုင်ကြီးွာမင်းသားကြီးကမှကိုအောင်တန်းထေးမှပြောကြားခဲ့ပါတယ်ယခုနှစ်ပွင့်လင်းရာသီမှာအလောင်းတော်ကသဘာဖျားသူသွားတဲ့လန်းကို2019ခုနှစ်ဒီဇင်ဘာ24ရက်နေ့ကဖွင့်လင်းခဲ့ပြီးဖျားဘူးထောင်ကနန်းခန့်ဝင်ရောက်ခဲ့တယ်လို့သိရပါတယ်အလောင်းတော်ကသဘာဖျားသူအနေနဲ့ရဲရဲမှဖျားဘူးများဟာနေ့စဉ်လာရောက်လေ့ရှိပြီးအဆိုပါဖျားသူမုံရွာမြို့မှတဆင့်သွားလာရပြီးမုံရွာမြို့မှာလောင်းတော်ကတ္တဖဖျားသူပြေးဆွဲနေတဲ့ကာအသင်းပေါင်း20ကျော်ရှိကယင်ကြီးရင်ငယ်ပေါင်းအစီး50ကျော်နဲ့ပြေးဆွဲပြေးလျက်ရှိတယ်လို့သိရပါတယ်။မိုးလေဝသနဲ့ဇလားပြည်တော်ဦးစည်းဌာနဤ2020ခုနှစ်ဇန်နဝါရီလ4ရက်နေ့ည9:00နာရီထုတ်ပြန်ကြေညာရနောက်နှစ်ရက်အတွင်းစကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်နဲ့ရှမ်းပြည်နယ်တို့မှာမိုးဆက်လက်ထိရှုံးရွာနိုင်ပါတယ်လို့ထုတ်ပြန်ထားပါတယ်။တေဆုံးသူ19ဦးအထိရှိခဲ့တဲ့မြရီကော့ကရိတ်တောင်ကျော်လမ်းရေမတော်တဆမှုမှတေဆုံးဒဏ်ရာရသူများအားအာမခံကြီးအမြန်ရရှိရန်တာဝန်ရှိသူများပူးပေါင်းဆောင်ရွက်ပေးနေတဲ့တဲ့တင်ကိုတင်ဆက်ပေးပါမယ်။
များရီကော့ဂရိတ်ဒေါနာတောင်ကျော်အာရှလန်သေကိုချက်ကွေ့အနီးမှာဇန်နဝါရီ3ရက်မနက်7နာရီအချိန်ခန့်ကရေတိုက်မှုဖြစ်ပွားပြီးပေ150ကျော်အနက်ရှိကျောက်ထဲသို့မှန်လုံရင်ထိုးကျခဲ့တဲ့ဖြစ်စဉ်မှာတေဆုံးသူတွေနဲ့ဒဏ်ရာရရှိသူတွေအတွက်အာမခံခြင်းအမြန်ရရှိဖို့သက်ဆိုင်ရာတာဝန်ရှိသူများကပူးပေါင်းဆောင်ရွက်ပေးနေတယ်လို့သိရပါတယ်အဲဒီရေမတော်တဆမှုဖြစ်စဉ်ကြောင့်တေဆုံးသူဟာ19ဦးအထိရှိလာပြီးအတွင်းလူနာအဖြစ်ကူးသားနေသူ28ဦးနဲ့ပြင်ပလူနာဒဏ်ရာပြင်းထန်စွာမရသူကတော့9ဦးရှိတယ်လို့သိရပါဗျ။သူတို့အတွက်သူတစ်ပါးထိခိုက်မှုအာမခံ၊အထူးခီးသွွားအာမခံ၊ပြည်ပအလုတ်ကိုင်းအာမခံ၊အလုံးစုံအာမခံတို့ရဖို့သက်ဆိုင်ရာကာယကံရှင်တွေနဲ့အမွေဆက်ခံခွင့်ရှိသူတွေကိုစာရွက်စာတမ်းပြည့်စုံပါက3-4ရက်အတွင်းထုတ်ပေးနိုင်ရေးအတွက်မြမအာမခံလုပ်ငန်း IKPZ အလုတ်သမားညွှန်ကြားရေးဦးစီးဌာနပြည်ပအလုတ်ကိုင်းအေဂျင်စီတို့ကကွင်းစင်းဆောင်ရွက်နေပြီးမြောက်ရီခရိုင်အုပ်ချုပ်ရေးမှုနဲ့သက်ဆိုင်ရာမြို့နယ်အုပ်ချုပ်ရေးမှုတွေသက်ဆိုင်ရာရဲကြီးအုပ်ချုပ်ရေးမှုတွေမြောက်ရီခရိုင်ရဲတပ်ဖွဲ့ကသက်ဆိုင်ရာရဲတပ်ဖွဲ့မှုစခန်းမှုတွေမြောက်ရီခရိုင်ပြည်သူ့စေယုံမှစေယုံအုပ်ကြီးနဲ့ကျန်းမာရေးဝန်ထမ်းတွေနဲ့မြို့မီမြို့ဖရမီရဖတွေ NGO CSO အဖွဲ့အစည်းတွေကလည်းပေါင်းဆက်ညှိနှိုင်းဆောင်ရွက်နေတယ်လို့သိရပါတယ်အမကန်ကြီးကောင်းစက်အောက်ကနေဒီတေဆုံးသူကတော့10သိန်းဒံရကတော့8သိန်းညာသို့ပေါ့အဲဒါဆိုတော့3သိန်း2000နောက်ကသူ့ဝင်ဒီပတ်လောက်တော့အမကန်ကတော့တေဆုံးသူတွေကသိန်း50ဒံရကတော့ဒံရအချိုးအစားတိုင်းပေါ့နော်သိန်း50အများဆုံးလုပ်ငန်းစဉ်ကြကအားလုံးပြည့်စုံလို့ရှိရင်ကျမတို့ရုံးချုပ်ဖို့ရုံးချုပ်က4ရက်လောက်ပဲကြာတယ်4ရက်လောက်နဲ့တုပ်ပြီးတယ်ဒါပေမဲ့တခုလို့ရှိရင်အဲ့ပြည့်စုံဖို့တော့ကျမတို့အထောက်အထားတွေကတော့စောင့်တောင်းနေရတာပေါ့တေဆုံးသူအများစုဟာထိုင်းနိုင်ငံထိုင်းဖူကျက်သားဆက်ယုံမှတွားရောက်လုပ်ကိုင်ကြမဲ့မြန်မာအလုပ်သမားတွေဖြစ်တာကြောင့်တာဝန်ယူပို့ဆောင်တဲ့ထပ်မံအေဂျင်စီကလည်းဒဏ်ရာရသူများကုသရေးတေဆုံးသွားသူတွေရဲ့နှာရေးကိစ္စတွေကိုပူးပေါင်းကူညီဆောင်ရွက်ပေးနေတယ်လို့အဲဒီအေဂျင်စီရဲ့တာဝန်ခံမြတ်ဟေမန်လင်းကဆိုပါတယ်။အခုရေမတော်တဆမှုမှာအဲဒီနေရာမှာပဲအစိုးရအပြုံလိုက်လူသေးဆုံးမှုဒုတိယအကြိမ်ဖြစ်ပွားတာဖြစ်ပြီးရင်းအနေရမဖြစ်စေဖို့အတွက်လွှတ်တော်ဗန်ဇန်နဲ့နှစ်လန်းသွားဆောင်ရွက်နေကြောင်းရင်မောင်းတွေအနေနဲ့လည်းတတ်မှတ်နှုံထားအတိုင်းမောင်းနှင်ဖို့လိုအပ်သလိုရင်ကြန့်ခိုင်မှုကိုလည်းစစ်ဆေးဖို့လိုအပ်ကြောင်းလည်းမြောက်ရီခရိုင်အုပ်ချုပ်ရေးမှူးဦးတေစာအောင်ကတိုက်တွန်းပြောကြားပါဗျာ။မတန်ခဏဖြစ်တဲ့အတွက်တော့တော်လည်းတင်ပြဘတ်ဂျက်လည်းတောင်းပြီးတော့ခုကျွန်တော်တို့အစင်တလန်းတလန်းဖြစ်အောင်တော့ဒါဘတ်ဂျက်တောင်းဆောင်ထားတယ်။တော့လုံလုံဆိုင်ချာပြီးတော့ကျွန်တော်တို့အနေနဲ့ခုနဟာလို့ထည့်လို့ကြားမယ်စနစ်ကိုကျွန်တော်စဉ်းစားရမှာပေါ့ဟုတ်အဲ့တော့ဘုံနဲ့မရှိလို့လုံမရအောင်ဆိုတော့အင်ဂျင်နီယာဘိုင်းဆိုင်ရာတော့ကျွန်တော်တို့မကြွချင်ဘူးပေါ့ကျွန်တော်ခင်ရတော့တရားလေးနဲ့ဂုံးလေးနဲ့လုပ်ပေးလိုက်ရဆိုရင်ရှင်းပြနိုင်တယ်ပေါ့နောက်တစ်ခုအဓိကတော့ဒီလမ်းကြောမကြွနဲ့ဖြစ်စဉ်ဖြစ်တိုင်းဒီရှင်မောင်းကဒီဘက်လမ်းကြောကိုမသိတဲ့ဒီလိုလာပြီးတော့တွေ့ရပါတယ်အကုန်လေးကကြည့်လိုက်ရင်တော့တာမန်ဖြစ်တိတ်ကြီးတယ်လို့မထင်အောင်ဒါပေမဲ့အများအားဖြင့်ဒီနေရာမှာဖြစ်တာဖြစ်တယ်ပဲတင်ရအောင်တော့ဒါနဲ့ဒီနေရာဒီမှာလည်းဒီလိုမျိုးထပ်မဖြစ်အောင်တော့ခုနပြောသလိုဒီမှာဒီအေဂျင့်လေးကိုထည့်ပေးမယ်တော့စီဗီပူလစ်ပေါ့လုပ်ပေးမယ်တော့ဒီအတက်လန်းစဉ်းစားပြနောက်ပိုင်းတော့ဝင်လည်းပါပါတယ်ဒီရင်တွေကကြန့်ခိုင်မှုပိုင်းဆိုင်ပါဟုတ်ကဲ့ကြန့်ခိုင်မှုကောင်းရင်တော့တခုခုအရေးပေါ်ဖြစ်ရင်ဒီပြိတ်နေမယ်တော့တက်ဆင်းရှိတဲ့တော်တော်ပြိတ်ကိုသုံးလာပြီးသားဖြစ်တဲ့အတွက်အရေးပေါ်ဘရိတ်ဟုတ်လည်းချင်းတော့ချက်ချင်းမျိုးပါတော့အဲ့တော့ဒီကီယာတောင်းပါပဲဒီကီယာလည်းတောင်းတဲ့ခါမှာမဝင်ဝင်တဲ့ကီယာကိုအလေးချင်းပေါ့နော်ရန်ကုန်ကနေမြမရွှေပြောင်းလှုပ်တာ45ဦးတင်ဆောင်ပြီးမြောက်ရီမြို့ကိုလာတဲ့အလင်းရောင်မိုးခီးတဲ့ပို့ဆောင်ရေးမှန်လုံရင်ဟာအခင်းပြင်းနေရာကိုအရောက်မှာဘရိတ်ပေါက်က Probox ရင်းတစည်းကိုမျက်နှာချင်းဆိုင်တိုက်မိပြီးတဲ့နောက်လမ်းဘေးအကာဘောင်ကိုကြော်ကပေ150အနက်ရှိတဲ့ကျောက်ထဲကိုထိုးကျသွားခဲ့တာဖြစ်ပါတယ်ဖြစ်စဉ်နဲ့ပတ်သက်လို့ရင်ကုန်ပေါ်ဆစွာမစင်မကျင်းမောင်းနှင်ခဲ့တာကြောင့်လူသက်ပေါင်းများစွာတေဆုံးစေခဲ့သူအလင်းရောင်မိုး Express မှန်လုံရင်မောင်းအတွင်းလူနာဖြစ်ကူတာမှုခံယူနေသူဦးခင်စိန်ဆိုသူကိုတင်ကန်းညီနောင်ရဲစခန်းကရင်ပတ်တမြင်းဆောင်2020ရာဇသက်ကြီးဥပဒေပုံမှား304ကကြီးအရာအမှုဖွင့်အရေးယူစစ်ဆေးနေတယ်လို့သိရပါဗျ။အဲဒီရင်မတော်တဆမှုဖြစ်ပေါ်တဲ့နေရာမှာလွန်ခဲ့တဲ့2019ခုနှစ်ဧပြီလ28ရက်နေ့ကလည်းနှစ်သက်ကူးတကြံပွဲပြီးလို့ထားနိုင်ငံကိုပြန်ထွက်မဲ့ရွှေပြောင်းလှုပ်သားတွေစီးနင်းလာတဲ့ခီးတဲ့တင်မှန်လုံရင်တစည်းကြောက်ထဲထိုးကြခဲ့တာကြောင့်22ဦးသေဆုံးခဲ့တဲ့ဖြစ်စဉ်လည်းဖြစ်ပွားခဲ့ဘူးတယ်လို့သိရပါဗျ။82နှစ်မြောက်လွတ်လပ်ရေးနေ့အထိမ်းအမှတ်အဖြစ်မန္တလေးမြို့တော်ကိုမီနီမာရသွန်ပြိုင်ပွဲကျင်းပခဲ့တဲ့တဲ့ရင်ကိုတင်ဆက်ပေးပါမယ်။82နှစ်မြောက်လွတ်လပ်ရေးနေ့အထိမ်းအမှတ်အဖြစ်မန္တလေးမြို့တော်ကိုမီနီမာရသွန်ပြိုင်ပွဲအခမ်းအနားကိုမန္တလေးမြို့26လမ်းမန္တလေးမြို့တော်စီပင်တရားရေးကော်မတီရုံးရှိမှဇန်နဝါရီလ4ရက်နေ့မနက်ပိုင်းကပြုလုပ်ခဲ့ပါတယ်။
မာရသွန်ပြိုင်ပွဲမှာအလွတ်တန်းကြာ90တဦးမှ52ဦးလူသစ်တန်းကြာ1689ဦးမှ1228ဦးနဲ့နိုင်ငံခြားသားကြာ9ဦးမှ3ဦးစုစုပေါင်းလူဦးရေ3059ဦးရှင်ပြိုင်ခဲ့တာဖြစ်တယ်လို့6လရောင်းချမှုစည်းရင်းများအရသိရပါတယ်။ပြိုင်ပွဲလမ်းကြောင်းဖြစ်မန္တလေးမြို့တော်စီပင်သာရေးကော်မတီရှိမှစတင်တာထွက်ကမန္တလေးသီရိအားကစားကွင်းအထိပန်းဝင်ခဲ့ပြီးပြိုင်ပွဲလမ်းကြောင်းမိုင်13မိုင်ခန့်တက်မှတ်ရှင်ပြိုင်စေခဲ့တာဖြစ်တယ်လို့သိရပါတယ်။မာရသွန်ပြိုင်ပွဲမှာအလွတ်တန်းတဲ့လူသစ်တန်းပြိုင်ပွဲကိုစုငွေပထမစု7360ဒုတိယစု7340တတိယစု7330နဲ့အခြားစုအသီးသီးများရှင်းမြင့်ခဲ့ပြီးအသက်60အထက်တက်ကြီးတန်းပြိုင်ပွဲများနဲ့တက်ကြီးတန်းပြိုင်ပွဲများကိုလည်းစုကြီးငွေများရှင်းမြင့်ခဲ့တယ်လို့သိရပါတယ်။11ရက်သက်ရဲ့နေ့လည်ခဲ့တဲ့တွေကိုဒါရိုက်ထုတ်လို့တင်ဆက်ပေးခဲ့တာပါ။ကျေးဇူးနားဆင်ပေးကြတဲ့အတွက်လည်းကျေးဇူးတို့ပဲတင်ရှိပါရစေ။မင်္ဂလာရှိတဲ့တနင်္ဂနွေနေ့လေးကိုပိုင်ဆိုင်နေကြပါသည်ရှင်။